အရင်တော့ကျတော့အပြင်မှာအသားဖြူတယ်ပြီးတော့ပူပူလုံးလုံးဟိုကျွန်တော်ရဲ့နာမည်ပြောင်းအောင်ချွတ်ဖြူလို့ခေါ်ကြတယ်ဟုတ်အမလီမျိုးစစ်ဗီဒီယိုနဲ့ Innocent Series မှာပရိသတ်တရဲ့အပိထောက်ခံမှုကိုတခဲနဲ့ရရှိပြီးသားမင်းသားကျော်ဖြစ်တဲ့မင်းသွေးခန့်ရဲ့ဘဝအကြောင်းအရာတွေကိုတင်ဆက်ပေးဖို့အတွက်ရွေးချယ်ထားပါတယ်။မင်းသွေးခန့်ကို1994ခုနှစ်အောက်တိုဘာလ2ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပါတယ်။မင်းသွေးခန့်ကိုဖခင်ဦးစောမြင့်၊မိခင်ဒေါ်ရှိရှိအောင်တို့ကရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်။မွေးခြင်းအနေနဲ့ညီမလေးတစ်ယောက်ရှိပါတယ်။အသားရည်ကောင်းလွန်တဲ့မင်းသွေးခန့်ကရှမ်းနဲ့ဗမာကပြားဖြစ်ပြီးတော့အရက်9ပေဆက်လက်မှကိုလေးချိန်145ပေါင်ရှိပါတယ်။မင်းသွေးခန့်ရဲ့ငယ်နမယ်ပြောင်ကကြက်ဖြူလို့လည်းပြောပြသွားပါတယ်။မင်းသွေးခန့်ကငယ်ဘဝအမှတ်တရအများကြီးရှိပါတယ်တဲ့။ဘာလို့လဲဆိုတော့ငငယ်ကအချောင်းကိုအတိတ်တကျတက်ခဲ့တာမျိုးမဟုတ်ဘဲနဲ့အတော်ရီရှိတဲ့မျိုးတွေမှာတစ်နှစ်ကိုတန်းတန်းလိုက်ပြီးတော့တက်ခဲ့တယ်လို့ပြောသွားပါတယ်။ကျွန်တော်ရဲ့ငယ်ဘဝကတော့အမှတ်တရအများကြီးရှိတယ်ဗျ။ဘာလို့လဲဆိုတော့ကျွန်တော်ကငငယ်တော့ဆိုရင်အဲ့လိုကျွန်တော်အိမ်မသိမနေဖြစ်တာများတယ်ပြီးတော့အတော်ရီကလည်းတမျိုးတည်းမှရှိကြတာပေါ့ဥပမာရှမ်းပြည်ဟိုတောင်ကြီးတို့ပြီးရင်ဟိုတောင်ငူတို့ရေတာရှည်တို့မှရှိတော့အဲ့လိုတစ်နှစ်ကိုတစ်ထန်းပေါ့နော်ကျွန်တော်ရဲ့အဲ့လိုကျောင်းသားဘဝမူလနဲ့ကျောင်းသားဘဝကအဲ့လိုမျိုးအတီတကြအကြောင်းတစ်ချောင်းထဲမှာတက်ခဲ့ရတာမရှိဘူးအဲ့လိုတစ်နှစ်ကိုဥပမာတောင်ငူမှနေရေတာရှည်မှနေတယ်ပြီးရင်အဲ့လိုတောင်ကြီးမှရောက်သွားတယ်ပြီးတစ်ခါလေးရန်ကုန်ရောက်လာတယ်ပြီးရင်ကျွန်တော်အဲ့လိုမျိုးနဲ့၃နန်းထီကမူဆယ်မှာတက်ခဲ့တယ်ပြီးရင်တစ်မျိုးကျွန်တော်ဒီတေးတော့မှတ်မိတော့ဘောနော်ပြီးတော့ကိုရန်နှစ်မှာတောင်ကူပြောက်တယ်ပြီးရင်ဆယ်တန်းနှစ်မှာမူဆယ်ပြန်ရောက်လာတယ်အဲမူဆယ်ကျော်ပေါ်တာဆိုတော့အဲဒီပညာရေးပေါ်တာဆောင်းအောင်နေပဲကျွန်တော်ဆယ်တန်းအောင်ခဲ့တယ်ဗျာငငယ်တဲကဖြူလုံးလေးဖြစ်တဲ့မင်းသွေးခန့်ဟာအเจ้าမှလည်းပေါ်ပူလာဖြစ်တဲ့အเจ้าသားလေးတစ်ယောက်ဖြစ်ခဲ့ပါတယ်အเจ้าတွေတเจ้าမီတเจ้าတက်ခဲ့ပြီးမဲ့တငယ်ချင်းတွေအများကြီးမရှိဘဲနဲ့ introvert မို့လို့ခင်ရတဲ့တငယ်ချင်းနည်းနည်းပဲရှိတယ်လို့မင်းသွေးခန့်ကပြောထားပါသေးတယ်နော်ကဲဘယ်လိုမျိုးဖြစ်မလဲဆိုတာကိုကြည့်ကြည့်လိုက်ရအောင်เนาะခုနကပြောလိုမျိုးပဲကျွန်တော်ကတက်ခဲ့တဲ့အကြောင်းအများတယ်ပြီးတော့သွားခဲ့တဲ့နေတွေများတယ်ဒါပေမဲ့တကယ်ချင်းများလားဆိုတော့ကျွန်တော်ရဲ့ဒီလို့တာလို့တာပေါ့เนาะကျွန်တော်ရဲ့ပုံမှန်ကျွန်တော်ရဲ့ mindset ကကျွန်တော် introvert ဖြစ်တယ်ပေါ့เนาะအဲ့လိုဖြစ်တော့ဟိုကြောင်ခန့်တည်းမှဆိုရင်လည်းအမြဲတမ်းနောက်ဆုံးဖုံးမှာပဲထိုင်တာနောက်ဆုံးတော့မဟုတ်ဘူးအဲ့လိုထောက်မှာပေါ့เนาะနောက်ဆုံးရဲ့ရှိနေတန်းလောက်မှာပဲထိုင်နေပြီးအဲ့လိုအရင်ထင်ပေါ်ရတာသိမကြဘူးကြိုက်တော့အဲ့လိုတကယ်ချင်းလဲရုံရုံသိမရှိဘူးအဲ့လိုအများဆုံးပေါင်းရင်2ယောက်3ယောက်ပေါ့အဲ့လိုကြောင်မှာအလောက်ပဲရှိတယ်ပြီးတော့အကြောင်းပြောင်းပြီးနောက်ထပ်တစ်ကြောင်ရောက်ရင်လည်းကွာကြောင်သားတစ်ပြင်ပြန်ဖြစ်နေတတ်တယ်အဲ့တော့အကြောင်းသားတစ်ဆိုရဲတော့ကြောင်လို့လည်းလူအများကြီးမခင်ဘူးအဲ့လိုတယောက်နှစ်ယောက်လည်းပေါင်းတယ်အပြင်အဲ့ဒီနေရာနေပြန်ခွဲလိုက်ရင်အတငယ်ချင်းတွေကလည်းဆက်တွေပြတ်သွားတယ်ပေါ့နော်ဟိုလိုတိတ်ပြီးတော့အရင်ဟိုခင်ခဲတဲ့ထဲမှာမပါဘူးအဲ့တော့တငယ်ချင်းတိတ်မရှိဘူးဗျာကြောင်ငန်းလေးကခက်ချောချောကောင်လေးကအနုပညာလောကတွေကိုဘယ်ပုံပယ်နည်းနဲ့ဝင်ရောက်ခဲ့တယ်ဆိုတာကိုမင်းသိခန့်ကပြောပြပေးထားပါတယ်ကျွန်တော်2019မှာအနုပညာလမ်းကြောင်းကိုဆောက်ရောက်တာကဒီကျွန်တော်တို့ဒီ industry ထဲက artist တွေကနေမှဒီ production တစ်ခုပေါ့အစ်တစ်ခုမှအဲ့လို audition casting ခေါ်ရပေါ့နော် casting ခေါ်တော့ကိုကလည်းနားမလဲဘူးအဲ့တော့ magazine kit ဆိုတော့လေ2016လောက်ထိ magazine တွေရှိသေးတယ်ဆိုတော့အဲ့တော့ magazine လေးတစ်ခုတစ်ခုခေါ်ရိုက်တယ်အဲ့လိုမျိုးနဲ့ဟိုဟွာနာပါလို့တော့မဟုတ်ဘူးပေါ့နော်အဲ့လိုလူငယ်ဆိုတော့နေရလူဆိုတော့ magazine ထဲမှာပါရင်ပြောတာပေါ့အဲ့လို magazine တအုပ်ရရင်ရှာဝယ်တယ်ဒီကိုပါတဲ့ဟာပေါ့နော်အဲ့လိုမျိုးဘဝကနေစပြီးတော့ edit casting ခေါ်ရရှိဟိုအဲ့ဒီ magazine ကနေတစ်စင်းလာလို့ရင်းနဲ့အဲ့လိုတီးပါရပေါ့နော်တီးပါပြီအဲ casting ဝင်ပြိုင်တော့အဲ့မှာ audition မှာလူရေးမှာပါပါတယ်ပါပြီးတော့2016မှာဒါပေမဲ့အကတော့မရဖြစ်ဘူးပေါ့နော်အဲ့ဒါနဲ့2019လောက်မှာကျွန်တော်အဲ့လို2016မှာကျတော့ရန်ကုန်ဆောက်ရောက်တယ်ရောက်ပြီးအဲ့မှာအိမ်တိုက်ခံမရှိဘူးအိမ်ကလည်းခွင့်မပြုတာထဲကျွန်တော်ကြောင်းမပြီးသေးဘူးကြောင်းမပြီးသေးတော့ကြောင်းစည်းရိတ်နဲ့ပဲရန်ကုန်လာလာပြီးတော့ကြောင်းတက်မဲ့စည်းရိတ်ကိုရန်ကုန်မှာလာပြီးနေရပေါ့နော်အဲ့လိုအဲ့တော့ဆိုရင်ကိုယ်ပိုင်ကားလည်းမရှိဘူးပြီးတော့တက္ကစီလည်းမရှိတတ်ဘူးအဲ့တော့တက္ကစီစီးဖို့လည်းကိုယ့်ရဲ့ပတ်စံကလောက်နေရမှာမဟုတ်ဘူးအဲ့တော့ဖင်ဟိုသူအိမ်ဝင် A2 အိမ်ဝင် A ပေါ့နော်အမျိုးအိမ်ဝင် A2 အမျိုးအိမ်ဝင် A ဝင် A တယ်ပြီးတော့အဲ့ဒါနဲ့2016လောက်မှာလုံမန်းလိုက်တည်ရလုံမန်းလိုက်ပြီးအဲ့ကားလည်းမရိုက်ဖြစ်တော့ depression ဝင်သွားပါပေါ့နော်အဲ့လိုကိုယ်အရင်မျှော်လင့်ထားတဲ့အရာကိုကမရှိတော့အဲ့နဲ့2019လောက်မှာကျွန်တော်အဲ့ဒီဆက်လာမွေးနေပေါ့နော်ကျွန်တော်ဆယ်လာပိုင်းမှာကျွန်တော်မွေးနေမှာကျွန်တော်ဖုန်ကြီးဝယ်တယ်ဖုန်ကြီးဝယ်ပြီးတလားလောက်ဖုန်ကြီးဝယ်နေကျွန်တော်ဖြစ်နိုင်ရတော့အပီးတောင်ဝယ်အဲ့လိုပေါ့စိတ်ကူးပေါ့နော်အဲ့လိုနေသားကြနေပြီဖုန်ကြီးပေါ့အဲ့ဒီရဟန်းဘွားတင်ငန်းစီးတဲ့ဖော်ထားတဲ့ဘွားမှာနည်းနည်းလေးနေသားကြတဲ့အချိန်မှာဖြစ်ချင်တော့အဲ့ဒီဒီဇိုင်နာအတိတ်ကိုတယောက်ကနေမှဒီ MD4 လို့တဲ့ Forever Star ဆိုတဲ့ဒီဟိုပေါ့တရုတ်ဆောင်ပြိုင်ပွဲကိုဖောင်ထပ်ပေးထားတော့ဖုန်ဆက်လာဖုန်ကြီးဝယ်နေနေဖုန်ဆက်လာပြီးတော့ဟုတ်ပါဘူးအခုဟိုင်းကတော့အဲ့လိုပြန်ရမယ်ပေါ့အဲ့လိုတော်ပြီးတော့ casting တော့တွေ့ရမယ်ပေါ့ဆိုတော့ကိုကလည်းစွေစွာဖြစ်တာပေါ့နော်ဒါမှမဟုတ်လေဟိုလိုပြန်ပွဲကြီးဖြစ်မယ်တော့မထင်ခဲ့ဘူးပြီးတော့ဒီတိုင်းပဲ interview ခေါ်တွေ့တယ်ပြီးရင်လူရွေးမယ်ပြီးရင်ရုပ်ရှင်တန်းရိုက်မယ်ဒီလိုမျိုးထင်တော့အဲ့ Forever Star ဆိုတဲ့ဟာဝင်ပြန်ဖြစ်တယ်ဗျ2019ဒီဇင်ဘာလောက်မှာဒီအနုပညာရပ်ဝန်မှာအောင်မြင်ခဲ့တယ်ဆိုပေမဲ့လေအနုပညာမလုပ်ခင်ကဆရာဝန်တို့
interior designer တို့ဖြစ်ချင်ခဲ့တယ်လို့သူကဆိုပါတယ်။မင်းသိခန့်ဟာဘဝရဲ့ရွေးချယ်မှုလမ်းကြောင်းတွေအများကြီးတဲကမှဒီအနုပညာလမ်းကြောင်းကိုရွေးချယ်ပြီးတော့ရှောက်လန်းခဲ့တာပဲဖြစ်ပါတယ်။ကဲအဲ့ဒီအကြောင်းလေးကိုလည်းခုလိုမျိုးပဲပြောပြပေးထားပါရှင်။ career အနေနဲ့ကျတော့အဓိကကျွန်တော် interior designer ဖြစ်ချင်တယ်။ဒါပေမဲ့ဖြစ်ချင်တာဘယ်လိုလဲဆိုတော့ဆယ်နှစ်အောင်ပြီးတော့ဆယ်နှစ်တော့ကျကျွန်တော်ဆရာဝန်ဖြစ်ချင်တယ်။ဒါပေမဲ့ဟိုပထမရရင်ဘယ်လောက်ဘယ်ကြောင့်တက်ရမယ်ဆိုပြီးမန်းချက်မရှိဘူးဖြစ်ချင်တာတစ်ခုပဲသိရမှာ။ဘာလို့ဆိုအဝါဒနာပါလဲ။အဲ့တော့ဆယ်နှစ်ပြီးတော့ဆရာဝန်မမီဘူးပေါ့နော်။ကျွန်တော်အဲ့ဒါနဲ့လမ်းပြောက်သွားပေါ့နော်။လမ်းပြောက်ပြီးတော့ဟိုအိမ်ကလည်းအဲ့တော့လာရှိုးကျွန်တော်ကလာရှိုးမအောင်တဲ့လူဆိုတော့မန်လေးအဲ့လိုမန်လေးတော့တက်ရင်ဈေးကျပို့များတာပေါ့နော်။မန်လေးတော့မတက်ဖြစ်ဘူးပေါ့နော်။လာရှိုးမှာပဲတက်တယ်။တက်တော့လာရှိုးမှာကျတော့ architect မရှိဘူး။ဒီဟိုပေါ့ကျွန်တော်လိုချင်တဲ့ဟိုမေဂျာမရှိဘူးအဲ့တော့လမ်းပြောက်ပြီးတော့အဲ့လိုမက်ကနီကယ်ပဲယူလိုက်တာပေါ့နော်မက်ကနီကယ်ယူလိုက်တယ်ဆိုတော့လည်းဝါနာဘာလုံးလုံးမဟုတ်ဘူးအဲ့တော့ဟိုပြည်နိုင်ငံသားထွက်မယ်တင်မော်တာလုပ်မယ်ဆိုတော့ HDI နဲ့ပြီးသွားရင်အဲ့လိုခစ်ဆိုတော့လေအဲ့ဒါလမ်းပြောက်ပြီးအဲ့လိုသူများပြောတဲ့ဟာနားရောက်ပြီးတော့ပဲရမယ်ဖောင်ထဲမှာကောက်ဖြစ်လိုက်တယ်အဲ့ဒါနဲ့အကြောင်းတက်ဖြစ်သွားပါဘူးအနုပညာနဲ့ပတ်သက်ပြီးတော့ short course တွေ writing class တွေ join ခဲ့တဲ့မင်းသေးခန့်ဟာကင်မရာနောက်ကွယ်ကအနုပညာအလုပ်တွေကိုလည်းဝါသနာပါတဲ့အကြောင်းညာနဲ့ပတ်သက်ပြီးတော့အခုလိုမျိုးပဲပြောပြပေးထားပါတယ်။ဒီ production line ထဲမှာဆိုရင်မှာ script writer editor production designer ပြီးလို့ stylist အဲ့ဒီဟာတွေအကုန်လုံးကွာကျွန်တော်ဝါသနာပါတယ်။ဟိုကိုယ့်ရဲ့ main career ကတော့အထားပေါ့နော်။အဲ့လို talent အနေနဲ့ပါတယ်။ဒါပေမဲ့ဟိုဘယ်လိုမျိုးလေးဝင်လိုက်ရင်ဘယ်လိုမျိုးနေရာမှာဘယ်လိုမျိုးလုပ်လိုက်ရင်ဒီရပို perfect ဖြစ်သွားမလဲဆိုတော့စိတ်ဝင်စားရှိရတယ်။အဲ့တော့ကိုယ့်ရဲ့ passion ဖြစ်တဲ့အရာဒါပဲတာလို့ပဲခင်ဗျာ။music video ရိုက်ကူးရင်းနဲ့လူသိများခဲ့တဲ့မင်းသိခန့်အနေနဲ့ music video ရိုက်ကူးခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ပြောပြပေးထားပါတယ်။ကျွန်တော်ရဲ့ပထမဆုံးဘဝမှာရိုက်ခဲ့တဲ့ music video ကလက်ရွယ်တဲ့ခြင်းချစ်ခဲ့ပြီးဆိုတာအဲ့ဒါကတော့အဲ့ဒါလေးဆောက်ရိုက်ခဲ့တယ်ပြီးတော့နည်းနည်းလေးဟိုအဆင်ပြေလာတော့ quality ရဲ့ခြင်းနေဖို့ဆိုရဲဟာဆောက်ရိုက်တယ်အဲ့နှစ်ခုဆောက်ရိုက်ခဲ့တယ်ဗျာ။အောင်မြင်မှုတွေတစားတစားတိုးလာခဲ့တဲ့မင်းသိခန့်ရဲ့အောင်မြင်တိုးတက်မှုအမှတ်တမ်းတွေကိုတစ်ချက်လောက်ကြည့်ကြည့်လိုက်ရအောင်ပါနော်။ကျွန်တော်အဲ့ဒီ2016ဒီ2016ချင်းကမှ casting ပြတ်သွားတယ်ဗောနော်။ပါပြီးပြတ်ပြီး2019မှာကျွန်တော်ဒီတချင်းဟို Forever Star ဆောက်ဝင်တယ်။ဝင်ပြီး2019မှာပြီးတော့ဒီ eliminate ဖြစ်သွားတယ်ဗောနော်။ဖြစ်သွားပြီးနည်းနည်းမျောသွားသေးတယ်။ပြိုင်ပွဲကထွက်လာတော့ခြင်းနေဖို့ဆိုရဲတချင်းကိုဆောက်ရိုက်တယ်ဗောနော် quality နဲ့ဆောက်ရိုက်တယ်။အမှနည်းနည်းပို့ပြီးအချိန်ရသွားတယ်ဗောနော်။ဘာလို့ဆိုခြင်းနေဖို့ရဲ့ဒီအဲ့ဒီတချင်ကလည်းနည်းနည်း engage ဖြစ်သွားတာပေါ့လို့နည်းနည်း reach ရောက်သွားတော့ဒီလောကထဲ industry တွေကလူတွေနဲ့အဲ့လိုချိတ်ဆက်မိရပေါ့နော်ချိတ်ဆက်မိပြီး2019အမှကျွန်တော် achievement ဖြစ်တဲ့ music video တစ်ပုဒ်ပေါ့နော်ပြီးတော့2018လောက်မှာဒီ frequency ဆိုတဲ့ကားဒီဟိုပါပေါ့2019လောက်မှာပဲပြန်ရိုက်ထပ်ရိုက်ရိုက်တယ်ပြိုက်ဖြစ်တယ်ထင်ပါတယ်အဲ့ဒီကားလည်း2018မှာပြုံးတင်တယ်ပေါ့နော်ပြီးတော့အဲ့ဒီဟာပြီးတော့2018ထဲမှာပဲနောက်ထပ်ရုပ်ကြီးကားတကားပေါ့နော်အဲ့မှာတော့ကျွန်တော် main league တော့မဟုတ်ဘူးဒီ promise ဆိုတဲ့ကားတကားပေါ့အဲ့ဒီကားရိုက်တယ် Finland လားအဲ့ဒီတချင်းစရိုက်တယ်အဲ့ဒီတချင်းနေရိုက်ဖြစ်တယ်ပြောတယ်ဒီကားတော်တော်များကျွန်တော် achievement ရခဲ့တဲ့ဟာရပြ2020မှာကျတော့ AML တို့ဒီ Macquarie Machine တို့ BSCB စရိုက်ဖြစ်တယ်2019အကုန်လုံးမှာကျွန်တော်ဒီ Innocent Series ဆိုတဲ့ BL Salon တစ်ခုရှိရပေါ့နော် Series တစ်ခုရှိရအဲ့မှာစပြီးတော့ Casting မှာပါသွားရပေါ့ C92 နဲ့ C92 ဆိုတဲ့ villain character အနေနဲ့ဒါကတော့ကျွန်တော်ကိုယ့်ရဲ့အမှတ်တရတွေပေါ့နော်အဲ့လိုအခွင့်ရခဲ့တယ်။ဒီဇလန်းတွဲမရိုက်ကူးခဲ့ခင်က BR series ရိုက်ကူးမှုမှာလည်းဘယ်လောက်ထိပြင်ဆင်ခဲ့ရလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့အခုလိုမျိုးပဲပြောပြပေးထားပါတယ်။ဆက်ကူဘယ်လိုပြင်ဆင်ခဲ့ရလဲဆိုတော့ဒီ character မှမဟုတ်ဘူးเนาะကျွန်တော်ဘယ် character ပဲဖြစ်ဖြစ်လို့တခုခုမလုပ်ခင်တော့ quality တေချာလေးလာရတာပေါ့ဟိုတော့နေဘယ်ဟာမှတော့ပြီးတော့မှားလို့မကောင်းဘူးလေเนาะကိုလုပ်တဲ့အလုပ်ကဖြစ်ခဲ့တဲ့ဆန်ဒီတိုင်းပဲငါဟိုနေမဲ့ချီချင်းလို့ထားလုပ်လိုက်တာလားဒါမှမဟုတ်လေသူတို့ရဲ့ feeling သူတို့ fight ကဘာလို့တွားရလဲဆိုတော့လိလာရတာပေါ့ဟုတ်တယ်ပဲ character မဆိုတော့ဇလန်းတွဲတင်တာမကပဲနေဇကားကြီးမှလည်းပောင်ဝင်ရိုက်ကူထားတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျိန်နှုံးဆိုတဲ့ဇကားကြီးမှပောင်ဝင်ရိုက်ကူတဲ့မင်းသွေးခန့်တယောက်တရေကြောက်တက်လားဆိုတာကိုတော့အခုလိုမျိုးပဲပြောပြပေးထားပါရဲ့ရှင်ဟိုမယုံတာတော့မဟုတ်ဘူးကျွန်တော်ကအဓိကဘာသာရေးလုပ်တယ်ပြီးတော့ဒီလိုမျိုးမမြင်မြဲတဲ့ဟိုဖေဘာသာမဆိုပေါ့နော်အဲ့လိုရှိမှာပဲပေါ့အဲ့လိုအဲ့အရာတွေကိုလည်းကိုကဟိုမယုံဘူးဆိုပြီးမှမကြောက်တော့မဟုတ်ဘူးကျွန်တော်မြတ်တာပွားရတယ်ဗျအဲ့လိုတည်ရမလားကျွန်တော်သဗုဒ္ဓဘာသာပေါ့ဗုဒ္ဓဘာသာဆိုမြတ်တာတော်ရွတ်တယ်ဆိုရင်အဲ့လိုတိတ်ပြီးကြောက်လေးကြောက်ထားမရှိဘာလို့လဲဆိုတော့မြတ်တာတော်ရွတ်တဲ့လူတွေဆိုသိလိမ့်မယ်အဲ့လိုနောက်ဆုံးကိုယ့်ရဲ့ပတ်ဝန်းကျင်မှာမမြင်မြဲတဲ့လူတွေရှိတယ်အဲ့လိုဝန်းကျင်မှာဖြစ်တစ်ခုခုရှိရင်တော့မှပဲကိုကတို့ဘာမှလုပ်နေရမှာမဟုတ်ဘူးပြီးတော့ကိုကအမျှတန်းဝေးရဲ့အဲ့တော့ peace ပေါ့နော်အဲ့လိုအေးဆေးပေါ့အဲ့လိုပုံစံမျိုးနဲ့ပဲနေတော့တိတ်မကြောက်တယ်ဗျာ villain character ကိုသဘောကျတတ်တဲ့မင်းသားက champion ဖြစ်တဲ့ character ထက် duck ဖြစ်တဲ့ character ကိုပို့ပြီးတော့တယုဆောင်ရတာကြိုက်တယ်လို့ဆိုပါတယ်ကျွန်တော်အဲ့လို character ပို့ကြိုက်တယ်နည်းနည်း duck ဖြစ်တဲ့ character ပို့ကြိုက်တယ်ဟိုလို champion ဖြစ်တဲ့ဟာထက်ပေါ့နော် champion ဖြစ်တဲ့ဟာလည်းကြိုက်တယ်ဒါပေမဲ့ပို့ပြီးတော့ကြိုက်တာကတော့အဲ့လိုမျိုး psychopath တို့အဲ့လို villain တို့အဲ့လိုမျိုးဟာပို့ကြိုက်တယ်ဗျာ
တချင်းဆိုရတာဝါသနာပါတဲ့မင်းသွေးခန့်ကပရိသတ်တွေရှိမှတချင်းဆိုဖို့အစီအစဉ်မရှိသေးပေမဲ့ရေချိုးခန်းထဲမှာတော့အများအမ်းတချင်းဆိုတတ်တဲ့အကျင့်ရှိတယ်လို့သိရပါတယ်တချင်းကတော့ဆိုးအစီအစဉ်မရှိပါဘူးပြီးတော့ကိုမကြွန့်ကျင်နေတဲ့ပဲတခုပေါ့နော်တော်ပြီးတော့မလုပ်ချင်ဘူးဗျဟိုနာမည်ဟိုဝါသနာရပဲဆိုတာရေချိုးခန်းထဲမှာပဲဆိုတာအဲ့လိုမျိုးဟိုလိုမျိုးအဲ့လိုမျိုးတကယ်တမ်းဟိုလိုမျိုး professional အနေနဲ့လုပ်မယ်ဆိုမလုပ်ပါဘူးဟုတ်မင်းသေးခန့်ကမြင်တွေ့ရတဲ့အတိုင်းပါပဲအသားရည်အရန်ကိုကောင်းပါတယ်မင်းသေးခန့်ကအသားရည်ထိမ့်သိမ့်နည်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးထိမ့်သိမ့်သင့်နေဆိုတဲ့နီလန့်တွေကိုလည်းပြည့်သက်တွေကိုအခုလိုမျိုးပဲမျှဝေပေးထားပါတယ်ရှင်ဒီကလာဆရာတိတ်မထိမ့်သိမ့်ဖြစ်ဘူးဗျအရင်ကတော့ကျွန်တော်ထိမ့်သိမ့်ဖြစ်တယ်ဟုတ်တကယ် healthy food ဖြစ်တဲ့ organic ဖြစ်တဲ့အဲ့လိုမျိုး blender နဲ့အဲ့လိုဒီချိတ်တောက်တဲ့အချင်းလည်းရှိတယ်မော်လာဦးရခင်းချင်းတီလို့ဆိုနာမည်နဲ့ဆိုရင်ကျွန်တော်ချိတ်တောက်တဲ့အချင်းရှိတယ်ဗျဟုတ်မင်းသေးခန့်ပြောတဲ့ဘဝမှာအပျော်ဆုံးအမှတ်တရတစ်ခုဆိုရင်career နဲ့ပတ်သက်ပြီးပြောရအောင်ဆိုရင်တော့ကျွန်တော် eco ចောင်းပွဲတွေបាយသွားတဲ့ឆេញនេះប៉ុเนาะပြီးတော့ဟို the fan fan ကလေးတွေ ਨੇ ဟိုសាပြီးတော့ဖြစ်တဲ့ឆេញတော့ပျော်រဲဆိုတဲ့ surprise ဖြစ်တာប៉ុเนาะအရင်ဘွားမှာကိုကိုကိုបាဖြစ်လို့ဖြစ်နေမှာမသိပဲ ਨੇ ပေါ်ပါနေတဲ့ឆេញនេះមិនទីខန့်ရဲ့ life goal ဆိုရင်ក៏ life goal ဆိုရင်ဒီရိုက်គូយ៍ ਨੇ ပဲប៉ុเนาะဟိုရိုက်គូយ៍ရိုက်គូយ៍ theme မှာဟို setting တို့ production တို့ဒီ studio တို့ပင်းဒီကိုလုံးနိုင်တဲ့ကိုရဲ့កောင်းတွေကကျွန်တော်កောင်းတွေမှာပြောချင်တဲ့စကားအများကြီးရှိတယ်။ဒါပေမဲ့အနုပညာရှင်ကိုအနုပညာလုပ်မယ်လို့ခံယူထားရတဲ့အကြောင်းမလို့အနုပညာနဲ့ပဲပြချင်တယ်ပေါ့နော်။လူတယောက်ကိုရက်ွက်ထဲမှာလိုမျိုးလက်ဖေးဆိုင်မှာထိုင်ပြီးတော့ဟောငါတားကြီးငါတော့ဒီလိုခံယူထားတယ်။ငါတော့ငါရဲ့ idea ဒီလိုရှိတယ်။ငါပြဿနာတစ်ခုကိုဘယ်လိုမြင်လဲဆိုတာကိုရက်ွက်တုံစကားနဲ့ပြောလိုက်တာကတော့လွှဲတာပေါ့။ဒါပေမဲ့အဲ့လိုပြောတာထက်ဆိုင်ကိုရဲ့အလုံးနဲ့ပုံဖော်ပြနိုင်ရင်တော့ပိုကောင်းတာပေါ့။အဲ့တော့ကျွန်တော်ရဲ့ life goal ကကျွန်တော်စိတ်ထဲမှာပြောချင်နေတဲ့စကားတွေအများကြီးရှိတယ်။လူတွေကိုမပြောရသေးတဲ့စကားတွေလည်းရှိတယ်။မွန်ကျက်နေတဲ့အရာတွေရှိတယ်။အဲ့တော့အရာတွေအားလုံးဒီ on screen မှာပဲပြချင်တယ်များဒါကျွန်တော် like ကိုပါပစ္စည်းတွေစုဆောင်ရတာမကြိုက်တဲ့မင်းသေးခန့်ဟာ lifestyle ဆိုလို့ရှိရင် minimalist သဘောမျိုးနေတက်ပြီးတော့စုဆောင်တာမျိုးမကြိုက်ဘူးလို့ဆိုပါတယ်ယောက်ျားလေးတုံးဆောင်ဆိုရင်ဘာမှမစုတတ်ဘူးအဲ့လိုကိုအဲ့လိုမျိုးစုထားလေးမရှိဘူးကျွန်တော်က minimalist ပဲနေတယ်ကျွန်တော်ပြောမှရှင်းပါတယ်ဥပမာဖနက်ဆိုလဲကျွန်တော်ဖနက်ဆိုမှာ formal shoe တစ်ခု sporty tie တစ်ခုအဲ့လိုမျိုးတခုတခုနှစ်ခုကိုအမြင်နဲ့ဝတ်တဲ့ဟာလောက်ပဲထားတယ်မရှိရင်အကုန်ကျွန်တော်ပေးလိုက်တယ်အိမ်မှာဆိုလဲကျွန်တော်အရင်တော့ဆိုဟူဒီကျွန်တော်ဟူဒီတို့ဒီမျိုးအင်ကြီးတို့ဝတ်တာများတာလေအရင်တော့ဆိုရင်စုထားတတ်တယ်ဒါပေမဲ့နောက်ပိုင်းကျတော့ဟိုစဉ်းစားရပါတော့ကိုဘယ်လိုပြောမလဲလိုအပ်တဲ့နေရာတွေပေးလိုက်တာကောင်းတယ်ပေါ့နော်ကို minimalist ပဲနေတယ်တခုစီပဲရှိတယ်ဟုတ်မိသွေးခန့်ကနမေရမင်းသားတယောက်အနေနဲ့အာယုံစိုက်ခံရတာကြိုက်တယ်လို့ထင်လားအဲ့တော့ကျွန်တော်ရဲ့ manager တွေအမေပတ်ဝန်းကျင်လူတွေတိုင်းကပြောကြတယ်ဟဲ့လို့ပေါ့နော်ဟိုပြန်ပြီး force လုပ်ပေးတာပေါ့တတိယပေါ့နော်မင်းကဟိုဒီလုံနေတာဒီလူမျိုးတစ်ပည့်ရဲ့နေရမယ်လူတွေကြတဲ့အတွက်မင်းသားလို့ဟိတ်ခံနေနေရမယ်ဆိုတာဒါမင်းရဲ့ကြွေးချယ်ခဲ့တဲ့လမ်းကြောင်းဒါမင်းလုံလုံနေတာပဲကွာဒီလားကျွန်တော်ကျတော့နည်းနည်းအနေထိုင်ကအဲ့လိုပေါ်ပေါ်ပါဆန်တယ်အဲ့လိုတိတ်ပြီးတော့ဟိုမှာဖြစ်ချင်ဘူးပေါ့နော်ခါကြကြရင်လူကြတဲ့အတွက်ကျွန်တော်ကိုမှတ်မိချင်မှာမှတ်မိမှာဟိုပုံနည်းမှာတော့ effect တွေ retouch တွေပါရင်းနဲ့ဟိုရုပ်ရှင်ကားတွေထဲမှာ lighting တွေပါရင်း color grading လုပ်ထားတော့လှားရင်လှားကောင်းလှားနိုင်လိမ့်မယ်ပေါ့နော်ဒါပေမဲ့တကယ်တမ်းအပြင်သွားရင်သူ့လိုကိုလိုပါပဲတာမန်ပါပဲအဲ့လိုပဲလည်းနေတတ်တယ်ဒါပေမဲ့အဲ့လိုမျိုးမနေအောင်လို့လည်းဟိုဘယ်လိုပြောမလဲမနေဖို့ပေါ့နော်တတရရနေဖို့တော့အမြင်ပေါက်ဝင်ချင်လူတွေဆုံးပါပါလေးစားအားကြရတဲ့အနုပညာရှင်ဆိုရင် အဲ့လိုမျိုးရတော့တယောက်တည်းကုန်းကုန်းကွယ်မရှိဘူးဗျ။အမဒီမင်းသားဆိုရင်အတင်ကြိုက်တယ်၊ဒီမင်းသားဆိုရင်သူ့ရဲ့ personality ကြိုက်တယ်၊ဒီမင်းသားဆိုရင်သူ့ရဲ့ marketing design ကိုကြိုက်တယ်၊ဒီမင်းသားဆိုရင်သူ့ရဲ့ strategy ပေါ့နော်။သူရှောက်နေရဲ့လို့သူ့ရဲ့ character ကိုကြိုက်တယ်။အဲ့လိုမျိုးတယောက်တည်းကကုန်းကုန်းကွယ်ကြီး highlight လုပ်ပြီးကြိုက်ထားတာမရှိဘူး။ဟိုနေ့ဒီနေ့ပေါ့။အဲ့ဒီနေ့ဒီနေ့ပေါင်းလိုက်ပြီးတော့ marketing ခန့်ဆိုတာဖြစ်လာမယ်ဆိုပြီးဗာကုန်းကုန်းကို branding လုပ်ထားတာဗျ။အောင်မြင်နေတဲ့အနုပညာရှင်တယောက်အနေနဲ့တက်သက်စလူငယ်တွေအတွက်အကြံဉာဏ်ပေးခြင်းနဲ့စကားလေးတစ်ခုကောင်။အဲ့ဒါကြတော့ကျွန်တော်ငယ်ငယ်ထေးရ mindset ကကြတော့ဟိုပြိုင်ကုန်းကုန်းကို be different ဖြစ်အောင်นี่ป่ะเนาะลูตนเราพูดละตลอดเมียนอ่ะဆိုရင်ဒီอนุปัญญาပဲဖြစ်ๆไปมาဖြစ်ๆป่ะเนาะလူငယ်ချင်းချင်းสกอตတစ်ခုရောက်ပြီဆိုတော့ပြိုင်ညဆိုင်ညတယ်အဲ့လိုဟိုတည်မလားဟိုကျွန်တော်တယောက်ဟိုမြစီယာစိတ်တို့မနာလို့စိတ်တို့အဲ့လိုမျိုးဖြစ်တဲ့ခါကျရင်ခံယူချက်တစ်ခုကပါလဲဆိုတော့အဲ့လိုကိုကုတ်ကိုမလောင်မင်းเนี่ยအများကြီးအေးချမ်းနေရဲ့စိတ်တစ်ခုပေါ့เนาะအဲ့ဒါပါလဲဆိုတော့ယုံနေလက်ကပြိုင်ကြရမဟုတ်ဘူးအဲ့လိုယုံမလဲရေထဲမှာကုန်းမှာပြေးတန့်လို့လက်ကလည်းရေထဲမှာရေကူးတန့်တယ်အဲ့လိုအဲ့ဒီနေ့ကိုသွားပြီးတော့ဆွဲပြိုင်လို့မရအောင်ပြန်ချင်တဲ့ဆိုရင်ရေပေါ်မှာတပွဲပြိုင်ကုန်းပေါ်မှာတပွဲပြိုင်အဲ့လိုမျိုးပေါ့နော်အဲ့ဒါဟိုလူတွေကြတော့အဲ့လိုကျွန်တော်ဆိုလည်းမြင်တဲ့အဲ့လိုပဲထိတ်ထားတာလူတယောက်ကိုလာပြိုင်နေဆိုရင်သူကဘလာတောက်လာတော့သူကရက်ရှည်လာတော့သူကရုပ်ပုချောလာတော့ဆိုအဲ့လိုလာပြိုင်နေဆိုရင်တိတ်ပြီးပြန်မပြိုင်ချင်စိတ်မရှိဘူးဘာလို့ဆိုတော့ငားငားပဲကွာဒီလားအဲ့လိုပို့မှာလည်းကိုယ့်ရဲ့အာတချက်ရှိတာအနေချက်ရှိတာအဲ့လိုမျိုးမပြိုင်ဘူးပေါ့နော်မြင်တဲ့ကိုယ့်ကကိုယ့်ဟာနဲ့ကိုယ်ပဲနေတယ်ဘယ်လိုတွေပါလုံးနေပါစေဒီလူကတော့ထားလို့နာမည်ကြီးရဲ့ဆိုရင်ကိုယ်အဲ့လိုမျိုးလိုက်သွားလုပ်တဲ့အချင်းတိတ်မရှိဘူးဗျတိတ်မလာအောင်ပေါ့နော်
ခြေရတဲ့ပရိသတ်ကြီးအတွက်အခုလိုပဲနှုတ်ဆက်စကားလေးပြောပြသွားပါရရှင်။ကျွန်တော်ရဲ့ခြေရတဲ့ဒီကျွန်တော်အပိနေကြတဲ့မင်္ဂလပရိသတ်ဖြစ်နေစေ၊ယောက်ျားလေးပရိသတ်ထဲမှာလည်းရှိကြတာပေါ့နော်။အဲ့လိုမျိုးဖြစ်နေစေအကုန်လုံးကိုပြီးတော့အကြီးကြီးငငယ်ပေါ့နော်။အတက်ရွယ်မရွယ်အားလုံးကျေးဇူးအများကြီးတင်ပါတယ်။ပြီးတော့ဒီအခုချိန်အနေနဲ့ကျွန်တော်အဲ့လိုလက်ဆောင်စကားတစ်ခုပြောပြချင်တာကတော့ဘလော့ခ်ထိရှုံနေနေစေ၊ဘလော့ခ်ထိဖြစ်နေစေကျွန်တော်အသက်ရှင်နေသေးတာပဲစုလက်တစ်ခုပေါ့နော်။အဲ့လိုပဲတွေးပြီးအသက်ရှင်ပါလို့ဟိုလိုမျိုးငါဘဝကြီးတော့ပြတ်သွားပြီ။ပါညာအဲ့လိုမျိုးမတွေးနဲ့ပေါ့နော်။ဘလော့ခ်ထိရှုံနေနေစေအရင်နဲ့ကွာ။အသက်ရှင်နေရတာအမြတ်ပဲ။ဟုတ်အဲ့လိုပဲတွေးပြီးတော့အသက်ရှင်ကြမှာ။